ကျမ်းမာတော်မူကြပါတော့ခင်ဗျာအခုတပတ်ကျွန်တော်တင်ပြမှာကတော့ပြီးခဲ့တဲ့ရက်များကမြန်မာနိုင်ငံနဲ့ညီပန်ဝချင်းဒေသတွေမှာဖြစ်ပေါ်ခဲ့တဲ့မိုးလေဝသအခြေအနေတွေနဲ့လာမယ့်ရက်တွေမှာရေပုံရအဖြစ်ကြုံတွေ့နိုင်တဲ့မိုးလေဝသအခြေအနေကြိုတင်သုံးသပ်ချက်တို့ကိုစတင်တင်ပြတော့မှာဖြစ်ပါတယ်ဒီတပတ်ပထမဆုံးတင်ပြလို့တဲ့အကြောင်းအရာကတော့လက်ရှိဂျွန်လအတွင်းမြန်မာနိုင်ငံတော်မှာရွာသွန်းခဲ့တဲ့မိုးရွာသွန်းမှုအနေအထားတွေကိုဂျူဒုတိုင်းတာချက်များအပေါ်မှာအခြေပြုပြီးတွေ့ရှိချက်များကိုတင်ပြလိုပါတယ်ပြခဲ့တဲ့ဂျွန်လ၁ရက်နေ့ကနေဂျွန်လ၂၅ရက်နေ့အတွင်းမြန်မာနိုင်ငံတော်မှာရွာသွန်းခဲ့တဲ့မိုးရွာသွန်းမှုအနေအထားတွေကိုကြည့်တဲ့အခါတပြည်လုံးမိုးများပြင်းပြင်းထန်ထန်ရွာသွန်းနိုင်ခဲ့တာကိုတွေ့ရပါတယ်။ပင်ကလားပင်လောအတွင်းမှာလည်းမုတ်သွုံလေးကအများအပြားအားကောင်းနေခဲ့တဲ့အတွက်မုတ်သွုံမိုးများလည်းလုံလုံလောလောရရှိခဲ့တာကြောင့်မုတ်သွုံမိုးအများဆုံးရရှိနိုင်တဲ့ကမ်းရိုးတန်းဒေသများမှာမိုးကောင်းခဲ့တာကိုတွေ့ရပါတယ်။အထူးဖြင့်ရခိုင်ပြည်နယ်၊ AR ဒီတိုင်းရန်ကုန်တိုင်း၊ပဲခူးတိုင်းတောင်ပိုင်း၊မွန်ပြည်နယ်၊ကရင်ပြည်နယ်၊တနင်္သာရီတိုင်းတို့မှာနေရအနှံ့ပြားမိုးရွာသွန်းခဲ့ပြီးတော့ဂျွန်လာတေးရနေ့မှာ25ရက်နေ့အတွင်းမှာအနည်းဆုံးမိုးကြီး17လက်မှတ်ကနေ40လက်မှတ်အထိရွာသွန်းခဲ့တာတွေ့ရပါတယ်။ကိုရင်းပိုင်းဒေသများအနေနဲ့လည်းချင်းပြည်နယ်ကချင်းပြည်နယ်စကိုင်းတိုင်းထက်ပိုင်းတို့မှာမိုးကြီး17လက်မှတ်ကနေ40လက်မှတ်လောက်အထိမိုးကောင်းခဲ့တာတွေ့ရပါတယ်။မြန်မာနိုင်ငံရဲ့အရှိပင်နဲ့ကြံဒေသအားလုံးမှာတော့ဂျွန်လာတေးရနေ့က25ရက်နေ့အတွင်းမှာမိုးကြီး4လက်မှတ်မှ17လက်မှတ်ကအထိရွာသွန်းခဲ့တာကိုတွေ့ကြရပါတယ်ဒီရွာသွန်းခဲ့တဲ့မိုးရွာသွန်းမှုပမာဏကိုပုံမှန်ရွာသွန်းနေကြမိုးရီများနဲ့နှိုက်ရှည်ကြည့်တဲ့အခါတပြည်လုံးမှာရွာသွန်းမြင့်အထက်ကျော်တော်အောင်ရွာသွန်းနိုင်ခဲ့တာကိုတွေ့ရပါတယ်မြန်မာနိုင်ငံအရှေ့ပိုင်းမိုးနေသူဒေသဖြစ်တဲ့ရှမ်းပြည်နယ်အရှေ့ပိုင်းကယားပြည်နယ်မှာပုံမှန်ရွာသွန်းမြင့်အထက်တလက်မကလေးလက်မကကျော်လွန်အောင်ရွာခဲ့နေပါတယ်ဘုံတုံမိုးများသောရရှိတဲ့ကောင်းရဒေသများဖြစ်တဲ့ရခိုင်ပြည်နယ် AR ဒီတိုင်းရန်ကုန်တိုင်းမွန်ပြည်နယ်ကရင်ပြည်နယ်တနင်္သာရီတိုင်းနဲ့မကွေးတိုင်းအနောက်ဖက်ချမ်းဒေသတွေအားလုံးမှာပုံမှန်ရဲ့အထက်17လက်မှတ်မှ30လက်မှတ်အထိကျော်လွန်အောင်ရွာသွန်းခဲ့ပါတယ်အလားတူပဲကိုနေပိုင်းဒေသဖြစ်တဲ့စကိုင်းတိုင်းအထက်ပိုင်းရဲ့ကချင်ပြည်နယ်မြောက်ပိုင်းမှာလည်းရွာသွန်းမြင့်အထက်ကို17လက်မှတ်မှ30လက်မှတ်အထိကျော်လွန်အောင်ရွာသွန်းနိုင်ခဲ့ပြီးတော့ကျန်ဒေသများမှာတော့ရွာသွန်းမြင့်အထက်မှာ4လက်မှတ်မှ17လက်မှတ်ကအထိကျော်လွန်အောင်ရွာသွန်းနိုင်ခဲ့တာကိုတွေ့ရပါတယ်။လက်ရှိမိုးရွာသွန်းမှုအနေအထားတွေကိုဂျူဒုမှတိုင်းတာကြည့်ရမှာလက်ရှိအချိန်ဒီမှာတနင်္ဂနွေလုံးလိုမိုးများပြင်းပြင်းထန်ထန်ရွာသွန်းနေပါတယ်။အထူးအဖြင့်ကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းရှမ်းပြည်နယ်တနင်္သာရီတိုင်းမွန်ပြည်နယ်တောင်ပိုင်းကရင်ပြည်နယ်တောင်ပိုင်းအေရဝတီတိုင်းအနောက်တောင်ပိုင်းစတဲ့ဒေသတွေနဲ့ရခိုင်ပြည်နယ်တောင်ပိုင်းတို့မှာမိုးများဆုံးရွာသွန်းနေတာကိုတွေ့ကြပါတယ်။မြေပြင်မိုးလေဝသအခြေအနေများကိုလေ့လာကြည့်တဲ့အခါမှာတော့ပင်လာပင်လေအရဲ့အနောက်ဖက်အိန္ဒိယရဲ့အရှေ့ဘက်ကမ်းရိုးတန်းလျှောက်မှာမုတ်သွုံနေရာအားကောင်းနေပါတယ်မြန်မာနိုင်ငံဘက်အချမ်းကမ်းရိုးတန်းလျှောက်မှာတော့မုတ်သွုံနေခါအားအသင်တင်မှအားကောင်းတဲ့အနေအထားမှာရှိနေပါတယ်အာရေဗျပင်လေပင်လာပင်လေအော်တောင်ကျုပ်ပင်လေအားလုံးတို့မှာလောလောဆယ်မှာမုန်တိုင်းများကင်းစင်နေပါတယ်ဒါပေမဲ့လည်းအရှေ့ဘက်ပစိဖိတ်တဘုတ်ကြီးကအနောက်ဖက်နဲ့တောင်ကျိုးပင်လယ်ပြင်ရေပြင်ပေါ်မှာတော့လေပြင်းရည်ရောင်ဝန်းများအနည်းငယ်ဖြစ်နေတာကိုလည်းတွေ့ကြရပါတယ်။မိုးလေဝသဂျူဒုကရပ်ယူပြီးတဲ့ဒေပုံကိုကြည့်တဲ့အခါမှာတော့ဘင်္ဂလားပင်လယ်ရဲ့အနောက်ဘက်အိန္ဒိယရဲ့အရှေ့ဘက်ကမ်းရိုးတန်းလျှောက်မှာဒိမ်များထူထပ်စွာဖြစ်ထွန်းနေပြီးတော့အိန္ဒိယနိုင်ငံပေါ်မှာလည်းဒိမ်များထူထပ်စွာဖုံးအုပ်နေတာတွေ့ရပါတယ်။မြန်မာနိုင်ငံဘက်မှာတော့ဒိမ်အသင့်အတင့်မှဒိမ်အနည်းငယ်ဖြစ်ထွန်းနေပါတယ်။ကမ်းရိုးတန်းဒေသတွေဖြစ်တဲ့မော်တမကွေမြန်မာနိုင်ငံတောင်ပိုင်းဒေသတွေနဲ့မြေဝါကျွန်းပေါ်ဒေသတွေမှာဒိန်အစ်တစ်မှဒိန်ကျွတ်တက်နေပြီးကြံဒေသတွေမှာတော့ဒိန်နင်းငင်မှဒိန်တင့်တင့်ဖြစ်ထွန်းနေတာကိုတွေ့ကြရပါတယ်။အမေရိကန်ပြည်အောင်စုနိုဝါဖွဲ့ရဲ့မွန်တိုင်းပြည်ပေါ်နိုင်မှုဂျိုတင်ခမန်းချက်တွေကိုတင်ကြပုံစံများတုပ်ပြီးတွက်ချက်ခမန်းတဲ့အခါမုတ်သွုံလေးဝင်ရောက်ရန်အလဲကြရောက်နေတဲ့အိန္ဒိယနိုင်ငံရဲ့အရှေ့ဘက်ကမ်းရိုးတန်းနဲ့တောင်ဘက်ကမ်းရိုးတန်းဒေသတွေမှာလေထုမငြိမ်မသက်ဖြစ်နေပြီးအထူးဖြင့်အိန္ဒိယနိုင်ငံရဲ့အရှိမြောက်ကန်ဂျီကန်လွန်ဒေသဘင်္ဂလားပင်လယ်ရဲ့အနောက်အလဲပိုင်းနဲ့အနောက်မြောက်ပိုင်းရေပြင်ပေါ်မှာလေထုမငြိမ်မသက်ဖြစ်နေတာကိုတွေ့ကြရပါတယ်ဒီဒေသဟာမကြမီလေဗီယာနဲ့ရေဝန်တစ်ခုအဖြစ်ရောက်ရှိလာနိုင်ပါတယ်ရောက်ရှိလာမယ်ဆိုရင်လည်းအဲ့ဒီလေဗီယာနဲ့ရေဝန်ဟာအိန္ဒိယနိုင်ငံကမ်းရိုးတန်းကိုမုတ်သုံဝင်ရောက်ရမှာအထောက်အကူပြုမဲ့လေဗီယာနဲ့ရေဝန်တစ်ခုဖြစ်လာဖို့ရှိနေပါတယ်ပင်လယ်ပင်လယ်တိုင်းမှာဖြစ်ပေါ်နေတဲ့ပင်လယ်ရေလိုင်းအမြင့်တွေကို NASA ဂျူဒုများကတိုင်းတာပြီးချက်အရရခိုင်ကမ်းရိုးတန်းကမ်းလွန်ဒေသမှာလိုင်းအသင့်တွေဖြစ်နေပြီးကမ်းရိုးတန်းလျှောက်မှာလိုင်းအမြင့်9ပေမှ10ပေကန်
甘龙地大马古北马三十八干，今年密码甘肃镇甘龙地大的片的棉花江包毛竹马龟，毛竹镇上以甘肃镇甘龙地大的马肉，三面哈甘肃镇马东北马六百干，甘龙地大马阿北马七百干提，新年大鼓，等等也是他话的，人家不上庙都没有，拉面的排队。叫来叫拉山嘎拉的提，叫来拉山嘎拉的提，皮包拉奶奶，来一面的个，酒店干嘛这些地方嘛多，若干干肉站的干龙地大嘛，来一点的，见面嘛干肉站干龙地大嘛，来一年的嘛，来一点的，新年呐，干嘛也是他吧的，若干干肉站嘛，来一面，里边嘛阿皮干，干龙地大嘛，桥边嘛可能皮干，见面嘛干肉站嘛，来一面，东边嘛里边干的，干龙地大嘛。李北嘛，阿北干，现在年路看嘛也是差不多。从那那三年过年那个你比较，从来那都有那几家妹妹，南北也是排队。没留的，酒店看嘛，这些也蛮多。南北这排队嘛，人家那个老板干有在呢，你妈那个把位，人家前年就是那个阿龙的路嘛，没有都没哈，有都没没人也熬过，有呢，那嘛的。大妹妹嘞，用你下边马刀，丫头面太过娇弄来嘛的。你妈那个也下边不是为什么呀？那配一边宝马，牡丹皮宝马哈，宝马的不来嘛的。大妹妹，第一牡丹面哈，那都木那苗配过，拉布拉拉弄那把那比较，苗都木新苗配过的，我得端来呢，你家心里在叫。第牡丹面也新的，第二那个下边。古里亚江水，这半年啊，沙在地大里嘛，南面这半段没有都木啊，有都没铁，滴滴答答，不耐年路，看嘛也是差不多。再来北京面都让看到南面这半段，你妈你看这嘛，江水年年内部见面，酒店看嘛见年年到三边年跟前边年是干在这边，前边年都嘛，内部见面哈，民众那十个的生活的新年办的，江地大里嘛到内部见面哈，民众。都是你的成员看的新年年路看嘛也是差不多。我要的目看嘛见你那头咱们这边准备拉兵的我妈某种人哈阿弥阿片阿丁丁嘛两百两个阿丁丁嘛阿高奶奶对某种母面生来也是不要信你吧的。哎呀叫某种母亲奶奶对咱们这些日开比呢也要的在阳光带不孤单母比那种嘛你呀那边母远的嘛的。跟你大一家先比呢，个前比呢是干点特白呢，前比点肉嘛，你呀、啊、姐姐不要多难比着，你妈你看那边的大的觉得是干点后边买的点么贵点肉嘛，你呀、啊、国家没吃球，要多难嘛的，明明一天被阿道面嘛带个奶奶，你带个母的个，人家不上面都比着酒店，多吃几点看不到，咱们这边对嘛，阿这边也变那个啥比比。平拉平嘞，哦，当酒平嘞，当白苗白提，拿到某东里面，啊，阿点点嘛，阿高奶奶，你他，新奶奶路看嘛，也是差不多。西北不是北的朋友也，老朋友嘛嘞，里面哈，菲律宾就是浪浪嘛，西藏白个大家那边热闹，这边人家白西个，乌节大家奶奶路看嘛，里面也是差的多，南面这边多，不是北也，老地大嘛，皮薄面。蒙台苗族哈，你妈那个西亚白骨拉布拉拉龙内巴比多，国际亚军队内这边那个白骨的，啊就是新苗白骨的乌德比月下坡呀西德路看嘛呀吧的，哎在你那边表演了南美这边对嘛，冰拉冰了嘛，蒙台皮包布拉拉没西这边，西边个嘞，大部分蒙台也军在咩，你妈那个白西古，拉腰部拉拉，幺年你的多少？拉妹这边对嘛多，某台某面也是不拉拉奶奶的都看嘛吧的，啊就是，你妈那个那边地大的嘛，某台面皮包某幺奶奶对，某一样幺奶奶嘛的，平拉平老的嘛的，某东人啊面边阿东人那细节对，某东某面右边右多嘞，某地家某某细节没某阿幺奶奶嘛的，哎呀讲嘞，拉妹这边嘛。你妈当年看路嘛，苗皮上皮的，个前皮呢是干在台湾地大个留言，讲地大阿路嘛，没有阿东木哈，不买阿东面个，没米娘面，有阿东面阿哥，有奶奶奶路看嘛，也是差不多。生来这边都大概着，南面这边对嘛，你妈你看着嘛，
မိုးတိတ်တော်များဖြစ်ပေါ်နိုင်တဲ့အနေအထားဆက်လက်ဖြစ်ပေါ်နိုင်ပါတယ်။အထူးဖြင့်မုံလဲညနေပိုင်းအချိန်ကများမှာစကိုင်းတိုင်းထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းမန္တလေးတိုင်းတောင်ပိုင်းအေရော်တီတိုင်းပဲခူးတိုင်းရန်ကုန်တိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာမိုးတိတ်တော်ဖြစ်ဖို့လားလားအများဆုံးရှိနေပြီးတော့တေချာမှုရန်တုံး25ရာနှုန်းမှ35ရာနှုန်းကန့်ထိရှိပါတယ်။ရန်ဒေသများမှာလည်းမိုးတိတ်တော်ဖြစ်ဖို့အလားလာများရှိနိုင်ပြီးတော့တေချာမှုရာနှုန်းအနေနဲ့တော့10ရာနှုန်းမှ25ရာနှုန်းကန့်အထိရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။နောက်16ခုနှစ်ဇွန်လလဟာမိုးလေကာလရဲ့အစလဖြစ်ပါတယ်။ဇွန်လလတည့်ရနေ့ကနေဩဂုတ်လ31ရက်နေ့ထိကာလဟာမိုးလေကာလဖြစ်ပါတယ်။အဲဒါကြောင့်လာမယ့်မိုးလေကာလရဲ့ပထမလဖြစ်တဲ့ဇွန်လလအတွက်မိုးရွာသွန်းနိုင်မှုအနေအထားကိုကြိုတင်ခန့်မှန်းတွေ့ချက်ကြည့်ရမှာလာမယ့်ဇွန်လအတွင်းမှာမြန်မာနိုင်ငံမြောက်ပြားစွန်ဒေသဖြစ်တဲ့ကချင်ပြည်နယ်စကိုင်းတိုင်းအထက်ဘက်ကလွှဲရင်ကြံတပြည်လုံးမှာနေ့စဉ်မိုးရွာသွန်းမှုနှုတ်နေဟာပုံမှန်တည်းပို့နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။ညီကုန်းအနေနဲ့ဒီမြတ်လိုတာကတော့လာမယ့်ဇွန်လ29ရက်ကနေဇွန်လ9ရက်နေ့ကြီးကြံပြင်းပြည်ရဲတပ်အတွင်းမှာဘင်္ဂလားပင်လယ်ရဲ့အနောက်အလယ်ပိုင်းအိန္ဒိယနိုင်ငံရဲ့အရှေ့မြောက်ကန်ယူတန်ဒေသမှာလေထုမငြိမ်သက်ဖြစ်ရကနေလေပြင်းရဲ့ရဝန်းတစ်ခုဖြစ်နိုင်ပါတယ်။မုန်တိုင်းတစ်ခုအဖြစ်ဖြစ်လာဖို့လမ်းလာတော့နည်းနိုင်တယ်လို့ပဲသုံးသပ်ရပါတယ်။ဘင်္ဂလားပင်လယ်နဲ့တောင်ကျုပ်ပင်လယ်တွေမှာအခြေအနေခံမှန်းချက်ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာဒိန်တင်းတင်းကဒိန်တိုးရနိုင်ပါတယ်။မြန်မာနိုင်ငံအလယ်ပိုင်းဒေသတွေမှာဒိန်တင်းတင်းပြင်းထွက်နိုင်ပြီးတော့ကြံဒေသတွေမှာတော့ဒိန်တင်းတင်းကဒိန်ထွက်တတ်နိုင်ပါတယ်။နောက်တော့မုတ်သုံးလေအင်အားအနေနဲ့လာမယ့်တစ်ပတ်အတွင်းကပ်ပလီပင်လယ်ပြင်ဘင်္ဂလားပင်လယ်အော်မှာအများအပြားမုတ်သုံးလေအားတင်းတင်းရှိနေပါတယ်။မြန်မာပင်လယ်ပြင်မှာရခိုင်ကမ်းရိုးတန်းနဲ့မြဝကျုံပေါ်ကမ်းရိုးတန်းကမ်းလွန်ပင်လယ်ပြင်မှာလိုင်းအသင့်တင့်ရှိနေပြီးလိုင်းအမြင့်၅ဘီက၈ဘီကြီးရှိနေပါလေ။ကြံတဲ့မြမကမ်းရိုးတန်းကမ်းလွန်ဒေသတွေမှာလိုင်းနည်းငယ်သာရှိနေပြီးလိုင်းအမြင့်၃ဘီမှ၄ဘီကန်သာရှိနိုင်တယ်လို့ခန့်မှန်းရပါတယ်။နေပူချင်းကပန်းချင်းများအနေနဲ့တော့ချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှမ်းပြည်နယ်အရှေ့ပိုင်းကယားပြည်နယ်ရခိုင်ပြည်နယ်တွေမှာနေပူချင်းများဟာအနည်းဆုံးဖြစ်နိုင်ပြီး24ဒီဂရီစင်ကွေးကနေ28ဒီဂရီစင်ကွေးထိရှိနေပါလေ။ကြံဒေသတွေမှာတော့နေပူချင်းချင်းဟာ29ဒီဂရီစင်ကရိတ်ကနေ34ဒီဂရီစင်ကရိတ်အထိရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။ခန့်လုံရောင်ကြီးအညွန့်ကိန်းခန့်မှန်းချက်ကတော့လာမယ့်တစ်ပတ်မှာမိုးရွာသွန်းမှုအနေနဲ့ရောတိမ်ပြစ်ပေါ်မှုအနေနဲ့ရောအနည်းငယ်ရောနဲ့ကြာဆင်းလာပေါ်ရရှိတဲ့အတွက်ခန့်လုံရောင်ကြီးများပြန်လည်ပြီးမြင့်တက်လာစရာအကြောင်းရှိပါတယ်။ဒါကြောင့်လာမယ့်တစ်ပတ်ကျမြန်မာနိုင်ငံတော်လုံးမှာခန့်လုံရောင်ကြီးအညွန့်ကိန်းများကအလုံးမြင်မာတဲ့အဆင့်မှာရှိနေနေပါတယ်။မိုးတိမ်တောင်ပြပေါ်မှုအနေနဲ့တော့စကိုင်းတိုင်းထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းမန္တလေးတိုင်းတောင်ပိုင်းအေရော်တီတိုင်းပဲခူးတိုင်းရန်ကုန်တိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာမိုးတိမ်တောင်ပြပေါ်အလားအလာအများဆုံးရှိပြီးတော့ဒေသမှု25ရာနှုန်းမှ35ရာနှုန်းကနဲ့ကြံဒေသတွေမှာတော့မိုးတိမ်တောင်ပြပေါ်အလားအလာ10ရာနှုန်းမှ25ရာနှုန်းကန့်ထိရှိနိုင်တယ်လို့ခန့်မှန်းထားပါတယ်။မိုးရွာသွန်းမှုကမ်းမန်းချက်အနေနဲ့တော့လာမယ့်တစ်ပတ်အတွင်းမှာရခိုင်ပြည်နယ်အေရော်တီတိုင်းရန်ကုန်တိုင်းပဲခူးတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်ကနေနေရာအနှံ့ပြား။ရှမ်းပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာကျဲကျဲနဲ့ကြံသေးတာအလုံးမှာတော့နေရာကွက်ကြားမိုးတချို့ရွာသွန်းနိုင်ပါတယ်လို့ခန့်မှန်းရရှိထားပါကြောင်းတင်ပြရင်းညွှန်ချောပါလိမ့်။မြန်မာနိုင်ငံသူနိုင်ငံသားများအားလုံးတဘာဝဘေးအန္တရာယ်များမှကင်းဝေးနိုင်ကြပါစေ။